ပဲထိတ်ရတော့မှာပဲလို့ဘုန်းကြီးကနားလေတယ်ဘုန်းကြီးတို့တန်ဃာတော်တွေကိုလောဘအလိုတိုင်းတဲ့ဘုန်းကြီးအောင်ဒီစားဘုန်းကြီးတော့ဘာဖြစ်တော့ဘုန်းကြီးချင်းကအရေးပါကြတယ်ကူမလို့ဘုန်းကြီးလိုက်တာဘုန်းကြီးချင်းအရေးပါကြလူလိုပဲလူမလဲပဲပစ္စည်းပေါ်ပြီဆိုလို့ရှိရင်အရေးပါကြဟုတ်မဟုတ်ဘာနဲ့ပေါ်ဒီပစ္စည်းပေါ်လာပြီဆိုအရေးပါကြဘုန်းကြီးတွေလည်းပဲဘာနဲ့ဘုန်းကြီးပြီဆိုဘုန်းကြီးချင်းအရေးပါကြအဲ့ဒီဘုန်းကြီးကဘုန်းကြီးအောင်လုပ်တာပဲဘုန်းကြီးအောင်သူကဘာလို့ရတော့တရားဓမ္မတွေအိမ်ဝင်ရတယ်ထွက်ရတယ်သွားရတယ်လာတယ်နေကောင်းကြရင်နော်ဘာနဲ့လူကြတော့ဟဲ့တို့ဘာလို့ပြေးရမလို့ဟဲ့ဘာကူရအောင်မလို့ဟဲ့နဲ့အဲ့ဒါဟာပဲနောက်တော့သူ့ကြောင်းသေးလဲရတယ်တွေ့ရဘုန်းကြီးတွေကလည်းကြောင်းကောင်းနေမြင်တော့ဒီဘုန်းကြီးစီသွားပြီးတော့စားကြတောက်ကြတယ်အေးပါကြတယ်သာသနာကြီးအဲ့ဒီနည်းနဲ့ပြဲပြီးတော့လာကြတာပြက်ပစီဘုန်းကြီးကပြက်ပစီဒီကြောင်းကမဖြစ်စီနဲ့မနေ့ကတည်းစားတဲ့ဆောင်ကိုတော်တပါဘာအောင်လို့ဆိုလားချီးကျူးပွဲလို့မလို့တယ်သူတို့ဒီကြောင်းမှာနေသွားဘူးတဲ့ကိုတော်ကသူဆိုင်ရာကချီးကျူးပွဲလို့မလို့တယ်ဒီကြောင်းကဒီစာကြဘုန်းကြီးတွေပါတယ်ခွင့်ပြုပါဗျာတဲ့ပြင့်ပြရစီတဲ့ဘုန်းကြီးကစာကြဘုန်းကြီးတွေကိုအဲ့ဒီစာအပ်လိုက်တယ်သဘောလို့တားလည်းမတားဘူးလို့တိုက်လည်းမတိုက်တွန်းဘူးလို့ဆိုတော့စာကြဘုန်းကြီးတွေကသူတို့လည်းဒီကြောင်းရဲ့ဝါဒကိုသိနေပြီလေဒီချီးကျူးပွဲတွေလုပ်ပြီးတော့ဂုံလုပ်ပြီးတော့ဘာသာသနာကမှမတက်ခဲ့ပါပဲလားအဲ့ဒါဟာတွေတို့ဘယ်သွားသင့်မလဲလို့သူတို့ဟာသူတို့ဆုံးဖြတ်ကြတယ်ဘုန်းကြီးဆုံးဖြတ်လေသူဟာကိုသွားခြင်းလဲသွားကြလေမတိုက်တွန်းဘူးတားလည်းမတားဘူးဘုန်းကြီးကသူတို့ဒီစာကြဘုန်းကြီးတွေကိုဒီစာအပ်လိုက်တယ်အဲသူတို့ကဆုံးဖြတ်တယ်အကယ်၍များသူတို့ကအပ်တဲ့တရောနဲ့နှခမ်းလေးတပြင်းပြင်းနဲ့သွားမယ်များလောက်ကြတယ်စားမယ်များလောက်ကြတယ်ဆိုလို့ရှိရင်တော့ဒီချိန်တော့မပြောသေးဘူးနောက်တစ်ချိန်ပြောမှာပဲဒီလားအဲ့ဒါကြောင့်မို့လို့သာသနာကြီးလို့ပြက်တယ်ဒီခုခေတ်သွားနေပုံကလောကကြီးလည်းပြက်တယ်ဒီလိုတင်ပြည့်ယုံနဲ့ရပ်သွားတယ်ဆိုရင်တော့ဘုန်းကြီးကအနေသာကြီးပါမဟုတ်ဘူးသာသနာကြီးဆုတ်လာတယ်လူတွေအကုသိုလ်တရားတွေတိုးပွားလာတယ်သေတော့မနေ့ကပဲပြောလိုက်ပြီမဟုတ်လားစမ်းတော့ထိတ်ကျဲဟာဘုမ30လိုပိတ်တာလိုဖြစ်နေပါပြီတဲ့ပြီးတော့ဘုန်းကြီးကဒီကြောင့်တော့တရားထဲနေတောင်မြင်ရပါမယ်နေတံဆိုလေသူတို့ကအရှင်ဘုရားဟာကခက်မပြီးတော့ဘူးတပည့်တော်တို့သွားပါရစီတော့လို့သွားကြလို့ရှိရင်တရားတဲ့တရားနှလုံးသွင်းလို့စာရေးကြည့်လို့ဘာလို့ချမ်းသာလိုက်မလဲလို့ဘုန်းကြီးကလေဘုန်းကြီးကတယောက်တည်းနေမှာဘယ်နဲ့ဒီတရားတွေကဒီလောက်ပါနေမှတော့ဒီတရားတွေလွန်ပြီးတော့ဘုန်းကြီးမလိုက်နိုင်ဘူးနည်းနည်းစဉ်းစားရှေ့သွားကြအောင်စို့တခါတော့ကဗုဒ္ဓမြတ်စွာနဲ့မာဂန္တိယဆိုတဲ့ဒီဗြဟ္မဏပန္တိနဲ့တွေ့ကြတယ်ကိုဒီဗြဟ္မဏတို့ရဲ့ထုံးစံကတော့ရူပယုံကြည့်ရမယ်လေတတ္တယုံနားထောင်ရမယ်လေဒါတိုးပွားမှုပဲတိုးတက်မှုပဲကြီးကျယ်ရမယ်ဒီရှင်ဂေါတမကဒါတွေကိုမလိုက်စားရဘူးဆိုတော့ကြီးကျယ်မှုတွေကိုဖျက်နေတာပဲရှင်ဂေါတမဟာလောကကြီးဖျက်ဆီးနေတာပဲလို့သူတို့ကဒီလိုယူဆထားကြတာဒါနဲ့ဗုဒ္ဓမြတ်စွာနဲ့တွေ့ကြရောပြီးတော့ဒီစကားစတော့ဟုတ်ပါတယ်ဒီလိုပဲယူဆပါတယ်ဘုရားမြတ်စွာကသက္ကုံကောမာဂန္ဒီယရူပါရာမံရူပရတံရူပသမ္မုဒိတံမာဂန္ဒီသက္ကုပတာရဆိုတဲ့ဥစ္စာရူပယုံကိုအမတန်နှစ်သက်တယ်သက္ကုပတာရကရူပယုံရှိမှသူကနေတတ်တာဒီရူပယုံကဘယ်လောက်များသက္ကုပတာရကသဘောကျနေတုံးဆိုတော့သူ့ကို6နေတဲ့သူ့ရန်သူလာတော့သူကကြည်ကိုကြည်ရမှကျင်တတ်တယ်ဒီသက္ကုပတာရကကိုနှိမ့်ဆက်မဲ့သူလာတော့ကြည်ကိုကြည်လိုက်ရမှကျင်တတ်တယ်သက္ကုပတာရကအဲ့ဒါလို့ရူပယုံမှာအမတန်မွေ့လျော်တယ်သက္ကုပတာရကဒီသောတာပတာရကလည်းတတ္တယုံပေါ်မှာအမတန်မွေ့လျော်တယ်နားထောင်နေတယ်ဟောမင်းဆဲနေကြမင်းသူစိုက်နားထောင်နေဆဲနေတာသူစိတ်မချမ်းသာမှန်းတော့သိတယ်စိတ်မချမ်းသာမှသိမယ်တတ္တယုံဆိုရင်ပဲသောတာပတာရကနာကိုထောင်လိုက်ရမှာဆဲနေတယ်ဟုတ်တယ်ဒီကငါဆဲနေတယ်ဆိုတဲ့ဥစ္စာကိုသူကဒီနားထောင်ရမှာကျင့်တတ်တယ်တတ္တယုံကိုအမတန်မွေ့လျော်တယ်တခါ
ခန္ဓာပတာရကလည်းနှာကောင်းထဲမှာရှိတယ်ပတာရကလည်းဒီအနံ့ကိုသူကရကိုရမှာနိုင်တာသူအမေဟုတ်တယ်နိုင်တာသူကနန်းတယ်ဆိုတဲ့ဥစ္စာကိုပဲသူကဒီအရှူရအောင်မှဒီအနံ့ကိုဒီပွေးတဲ့ကြိုင်တဲ့ဟာတော့မပြောနဲ့တော့နန္နာကိုရှူရအောင်မှဒါကအရသာကြတော့မကောင်းလိုက်တာဘယ်နဲ့ဒီဟင်းကလည်းဘယ်နဲ့တော့နေတော့ပို့လိုက်တာမြင်ပြဆုံးမကောင်းပါဘူးလို့ဆိုတဲ့ဥစ္စာသူကပြဆုံးဆိုတော့သူကလည်းမြည်လိုက်သေးတယ်အဲ့ဒီလိုပုတ္တပါယုံကလည်းဒီလိုပဲဒီအမတန်တွေ့ခြင်းထိခြင်းတယ်အမတန်ထိရင်ခိုက်ခြင်းတယ်အဲ့ဒါလို့ဒါကြောင့်မို့လို့ဘုရားမြတ်စွာကဒီမဂ္ဂဏီငကိုကမှာတတ္တဝါတွေကတတ္တဝါတွေရဲ့စိတ်ကအာယုန်တွေနဲ့မွေ့လျော်ပြီးတော့နေတာဖြစ်တော့ဒီအာယုန်တွေတိုးပွားအောင်လို့ရင်အကုန်လုံးဒုက္ခများမှာပေါ့လို့ခုများနေတဲ့အတိုင်းပေါ့လေအာယုန်တွေတိုးပွားအောင်လို့ရင်ဒုက္ခများမှာပေါ့ဒီအာယုန်တွေကိုဆက်စုံပြီးတော့အေးအေးဆေးဆေးနေတဲ့နေ့ကိုပြောပြမယ်လို့ဆိုပြီးတော့လူတစ်ယောက်ဟာဒီနုနာဖြစ်နေနုနာဆွဲနေဒီနုနာကလည်းပဲဒီအရေးတွေရိုးလို့သူကဘာလို့တုံးဆိုတော့ရလုံးလို့ကုတ်ပြီးတော့အရေးတွေရိုးလို့မိသွားกินတယ်မိကြီးကောင်းကောင်းနဲ့กินလိုက်ရတော့အရေးကနည်းနည်းခြောက်သွားတယ်အတွင်းကထတဲ့ပိုးတွေကနောက်ဆုတ်သွားတယ်အဲ့ဒါသူအရာပြောက်သွားနေပြန်ရောနုနာကပြောက်တာမဟုတ်ဘူးခဏလေးအရာပြောက်တာတော်ရရတခါရလာပြန်ပိုးတွေကထလာပြန်တယ်ကိုရလာပြန်အရေးတွေကထွက်လာပြန်မိကြီးသွားกินလိုက်ပြန်ခဏသက်သာလာပြန်နောက်တော့ဖြစ်ပါဘူးဒီကောင်ဒီလိုနဲ့သာဆိုလို့ရှိရင်တော့ဒီယောဂကတိုးတာလားမိกินလိုက်ပြန်တော့ခဏလေးသက်သာတဲ့ယောဂကတိုးလာတယ်အရေးတွေကပိုးထွက်နေတယ်ခဏလေးသက်သာတဲ့ယောဂကတိုးလာတယ်ဒီကောင်ဒီလိုဆိုမဖြစ်ပါဘူးဆိုပြီးတော့တခါတည်းစိတ်ကောင်းကောင်းကုတတ်တဲ့ဆရာနဲ့ကုလိုက်တာယောဂပျောက်သွားတော့နောက်မိကြီးကဲကောင်းကောင်းကြီးတွေတွေ့ရတော့မိတ်ဆွေကဟဲ့ကိုလူလာဟဲ့ဟိုမှာမိကြီးတွေမောင်ရကင်းကြလားမလုပ်ပါနဲ့အတင်းလဲဆိုလာပါမင်းဟိုတုန်းကဒီမိကြီးတွေမြင်လို့ရှိရင်ပြန်မနေနိုင်မထိုင်နိုင်မင်းပြေးပြီးတော့မိခင်တဲ့လူပါလာပါဦးမမိကြီးမလုပ်ပါနဲ့ဟိုတုန်းကသာငါဒီအနာမပြောက်လို့ငါကင်းနေတာပါကွာခုငါအနာမမရှိပဲနဲ့ဒီမိကြီးတွေကငါဒုက္ခပေးနေတာကွာဒါငါဒုက္ခပေးနေတာရူပါယုံတွေตายာနေတယ်ဆိုတဲ့ဥစ္စာအနုမို့လို့မိခင်တာတဲ့အနုမိခင်တာရူပါယုံတွေตายာပြီးတော့ရူပါယုံလိုက်စားနေတယ်ဆိုတော့ပွဲကြည့်နေဒီပွဲကောင်းလိုက်တာဆိုတဲ့ဥစ္စာဟာပွဲကြည့်ခြင်းလားကိုကတကယ်တီးတယ်မဟုတ်တမ်းကြမနေနိုင်မထိုင်နိုင်ဖြစ်ခုနကကြည့်အနာထတာမနေနိုင်မထိုင်နိုင်ဖြစ်အဲ့ဒါသူပွဲသွားကြည့်ပြီးတော့မိခင်လိုက်တာတော်ပြီနောက်မကြည့်တော့ဘူးပိုက်ဆံလဲကုန်နေလူလဲပန်းနေကောင်းတာဆိုတော့ကောင်းတယ်ဒါကြောင့်နာမည်ကြောတာပဲ50လောက်နေလိုက်ပြန်နောက်ဟိုကတီးတယ်မဟုတ်တမ်းနေကြားလိုက်ပြန်အနာထလာပြန်သွားကြည့်အောင်ပါပဲအနာကမလျော့ဘူးခဏကလေးသူအစာပြေသလိုပြေတာရှိတယ်နောက်သွားရမှာပဲဒီနီးဒီပုံဒီဟန်နဲ့တော့ဒီယောဂမပြောက်ဘူးနောက်တော့ကဲမဖြစ်ဘူးသီလထိပြီးတော့တရားထိုင်မှပဲလို့ဒီရူပါယုံဒီပွဲလန်းသဘင်တွေရဲ့အပြစ်ကိုကောင်းကောင်းမြင်လာတဲ့အခါကျတော့ဟိုကတီးတန်ကြတယ်သူဘာမှမဖြုံပါဘူးလိုက်သွားကြအောင်မလုပ်ပါနဲ့ကွာရှက်เสียကြီးကိုတို့ကတော့သူရှေ့ကသွားတာဒီကားတော့မလုပ်ပါနဲ့ကွာရှက်เสียကြီးမင်းဟိုတုန်းကတော့မင်းသွားတာခုသိကောင်းတာအရင်တုန်းကတည်းကပါတယ်ဟုတ်ခါထူပါဘူးငါပိုက်ဆံလဲကုန်တယ်လူလဲပန်းတယ်ကိုတုန်းကငါကဒီနားမလဲလို့ပါကွာခုတော့ငါမသွားပါဘူးအဲ့ဒါလို့ပေါ့ခုကာမဂုဏ်အာယုန်တွေခံစားတဲ့သူတွေကလည်းဒီတိုက်မှာသူတို့ယောဂထနေကြတာကိုညာတည်တာပဲယောဂထကြတာဒီယောဂကြီးကျယ်တော့ဒီသရဝါတွေဒီလိုနေကြရမှာပဲဘာလို့အနုဆိုတော့သူတို့ကယောဂကထလိုက်သူတို့ကကုတ်လိုက်ယောဂကထလိုက်အဲ့ဒါမိသွားကြညာရူပါယုံထလာကလေးသွားကြည့်ကြတတ္တယုံကောင်းကောင်းလေးသွားနားထောင်ကြကန္နာယုံမူမွေချမ်းချမ်းကလေးနဲ့စားကြတောက်ကြနေကြထိုင်ကြတဲ့အနာရိထတာရော့လားမရော့ဘူးအနာတိုးနေတာပဲတိုးတာပဲနောက်တော့မစွမ်းနိုင်လို့သာသူတို့လျှော့သွားကြတာသိလားအဖိုးကြီးတွေအဖွားကြီးတွေဖြစ်လို့မစွမ်းနိုင်လို့သာသူလျှော့ရတာစိတ်ကတော့မရော့ဘူးသိလားစိတ်ကတော့မရော့ဘူးဒီနည်းကဘုန်းကြီးကဘယ်တော့မှမရော့ဘူးနောက်ဘဝလည်းမရော့ဘူးပိုတိုးမှတရားကိုဒီကလိုက်ပြီးတော့ကျူးစာမင်းစားနဲ့အထုတ်လိုက်မှ
ဒီယောဂသက်သာပြီးတော့တရားတွေရပြီးတော့နောက်ဒီယောဂမဖြစ်ဘဲနေမှာလို့ဆိုတာဘုန်းကြီးတို့တရားတော်ကသိတယ်အဲ့ဒါကိုဗုဒ္ဓမြတ်စွာကလေဟောပေးရင်ကောင်းလိုက်တာခုနကဘုရားဂလန့်လုပ်တဲ့သူကကောင်းလိုက်တာဟုတ်လိုက်တာအဲ့တော့ငါဘုရားကလေတရားတွေမြင်လို့မို့တရားတဲ့အာယုန်တွေမခံစားပဲနဲ့အေးကလေးငြိမ့်နေတဲ့ဥစ္စာဟာယောဂပြောက်နေတာမကောင်းဘူးလားကောင်းလိုက်တာတကားတော်ကိုရဟန်းပြုခွင့်ပေးပါရဟန်းဘုန်းကြီးလုပ်ပေးရစီတော့ခုနကဘုရားဂလန့်လုပ်လာတဲ့ဥစ္စာဘုရားတရားသဘောကြတော့တရားရအောင်နေမှပဲတို့ဒီယောဂါတွေကင်းမှာပဲလို့သဘောပေါက်ပြီးတော့ယဟန်ပြုပြီးတရားအထုတ်လို့ယဟန်တာကြီးဖြစ်ကြတယ်။ဒါကြောင့်ဘုန်းကြီးတို့ကမြင်လို့ဒီเจ้าကိုခန္ဓာနာနာမဆင်ရဘူးနော်။သူတို့ကကြောင်းကောင်းကောင်းဆောက်ပေးတာပေးခြင်းပေးပါစီ။သူတို့ကလည်းကောင်းကောင်းဆောက်ရမှာလေ။ဘာဖြစ်လို့တော့သူတို့ပတ်ဝန်းကျင်ရဲ့အတိုင်းဝိုင်းကရှိနေတယ်သူတို့เจ้าကဘလောက်ကောင်းနေတယ်ဆိုမှသူတို့အတိုင်းဝိုင်းနဲ့တဲ့ဘုန်းကြီးကဟိုเจ้าကြီးအနောက်ဘက်ကစွန်သားเจ้าကြီးကဲဘာခက်ညာခက်နဲ့ဘုကမိုးလိုက်လို့ဘုန်းကြီးကပြောเจ้าမကဘုန်းကြီးသဘောကျတယ်လို့တော့လုပ်ပါတဲ့ဒါပေမဲ့လို့ပြင်အုပ်ချုပ်ကလေးမှမရဘူးနော်လို့ညီးတဲ့ဩသူသိတိအောင်အကုန်ကြခံပြီးဆောက်ပါရက်ခင်နဲ့စိတ်မချမ်းသာလို့တော့မကောင်းပါဘူးလို့ကဲမမိုးကြနဲ့ကျောင်းမှာသဘောကျတယ်လို့ဆိုက်ကြအောင်လို့ထားလိုက်ရတယ်ဘုန်းကြီးရဲ့လူကတော့ဘုန်းကြီးကျောင်းနေတာကိုလည်းကြည့်လေဘုန်းကြီးကျောင်းလေးဟာဒီနည်းကလေးသာပြင်းပြီးတော့လာခဲ့တယ်ဘုန်းကြီးကတော့ဖြစ်ပါရဲ့နေတတ်ပါရဲ့တရားသဘောသိပါရဲ့မိုးလုံးလေလုံးဆိုပြီးတာပါပဲဒီဒါပေမဲ့လို့ကျောင်းတကာကျောင်းမတွေရဲ့သူတို့သဘောစိတ်ချမ်းသာပါစီတော့လို့သူတို့ကကောင်အကုသိုလ်တွေဖြစ်နေသလားလို့ဆိုတော့သူတို့ကသာသနာတော်မုံမြတ်လူချင်းတယ်လို့ဆိုတော့သူတို့မလဲပဲဗုဒ္ဓမြတ်စွာကိုရှိကထားလို့ဖရာအမှုရှိတဲ့သံဃာကိုရည်မှန်းပြီးတော့ကျောင်းဆောက်ကြလို့တတ်တရရသာရဆိုတော့ဝိသကာတို့လူကရှေ့ကသွားနေတယ်အနာတပိန်တို့လူကရှေ့ကသွားနေတယ်ဆိုတော့သူတို့မလဲပဲကုသိုလ်တော့ရပါတယ်မုံမြတ်ကုသိုလ်ရပါတယ်ဘုန်းကြီးကအဲ့ဒီကုသိုလ်အကျိုးကိုမမျှော်ကြနဲ့နော်နိဗ္ဗာန်မျှော်ကြအဲ့ဒီကုသိုလ်အကျိုးကြီးလောက်များရထားလို့ရှိရင်ကိုယ်ဘက်ဘဝမှာအကျိုးတွေသားရပြီးတော့အကုသိုလ်တွေတိုးပွားလိမ့်မယ်လို့အဲ့ဒါလို့သာသူတို့ကိုလမ်းလွှဲပြီးတော့ပေးရပါတယ်ဒါကြောင့်ကိုနီးကိုဟန်နဲ့နားလည်အောင်လေလောဘဟိတ်ဒေါသဟိတ်မောဟဟိတ်ဆိုတဲ့ဟေတုပစ္စည်းတွေမှာတတိထားလိုက်ပါအာရမဏပစ္စည်းနဲ့အာယုန်တွေဥစားပေးလေအကုသိုလ်တွေကများလေအကုသိုလ်ဟိတ်တွေကများလေဖြစ်ပါတယ်အဲ့ဒါကြောင့်မို့လို့ဒီနှစ်ပစ္စည်းကိုကြည့်ပြီးတော့လောကကြီးမှာဒီနှစ်ပစ္စည်းနဲ့လမ်းသွားနေတဲ့ဥစ္စာဟာတဘဝပြီးတဘဝလည်းသွားနေတာပါပဲလားလို့အဲ့လိုနားလည်ပြီးတော့ဗုဒ္ဓမြတ်စွာရဲ့တရားတော်ကိုအာယုံပြုပြီးမိမိတို့ကိုယ်တိုင်လေဒီပစ္စည်းကိုအာယုံပြုပြီးတော့ပုဂ္ဂိုလ်တ attva လည်းမရှိပါပဲလားငါသူတစ်ပါးလည်းမရှိပါပဲလားအကြောင်းတရားရှိလို့အကျိုးတရားတွေသာရှိနေပါရကားလို့အဲ့လိုနားလည်ပြီးတော့ဗုဒ္ဓမြတ်စွာကိုအာယုံပြုရင်မိမိတို့စိတ်ကိုပါပြင်ဆင်နိုင်ကြစေကုန်သတည်း